အလုံးမဲမင်္ဂလာပါအခုမှပြပေးမှာကစကန်နဲ့ခရတောပတန်ကိုပြပေးပါမယ်အဲ့တော့အမလို့ဆဆင်မယ်ဆိုရင်အပေါ်ပိုင်းအင်ဂျီကိုဆဆဲပေးပါမယ်အပေါ်ပိုင်းအင်ဂျီဆွဲတဲ့ခါကျရင်အမလို့ဆမယ်ဆိုရင်ဂုံးမခါကိုစပြီးတော့ဆွဲပေးထားမယ်အဲ့တော့ဂုံးမခါကို16လမအစာတင်ပေးထားမယ်ပခုံးမြင်းကြီး9လမအစာတင်ပေးထားမယ်အောက်ကို3.6လေပင်မောက်တီအပေါ်3လမအောက်ကို1.4အထည်ကို2.4 3လမနဲ့6စိမ့်နဲ့ဆက်ကိုမခါကိုတဝဝတ်မင်းသူတဝကနေပြီးတော့မှရင်ကိုအဆက်ချမြင်မတတဲထောင်းပခုံး6စိမ့်ကနေမှဂျိုင်းမြင်ဆွဲမယ်ဂျိုင်းကို3မုံပုံအောက်ဆုံးမှကနေရင်မြင်ဆွဲမယ်ဒုတိယမှကနေနောက်ရင်ကျဲမြင်ဆွဲမယ်ပခုံး6စိမ့်ကနေမြင်မတတဲထောင်းမင်းနောက်ရင်ကျဲ9လမရင်10လမဂျိုင်း10လမနောက်ရင်ကျဲနဲ့ရင်မြင်တဲ့ကိုပိတ်ကွင်းနဲ့ဆက်ပေးမယ်ပင်ခါနေရကနေခါဖြီကိုလမအစာတင်ပြီးထားမယ်ရှင်နဲ့ခါနေကိုဆက်ပြီးမယ်ရှင်ကွာမှတ်မယ်အောက်ကိုတလမစင်မယ်သူ့တလမစင်တဲ့နေရာကနေမြေပြောင်းစင်မယ်ခါနေရကနေပဲလေးစိညာလေးစိအဲ့တော့ပြပြဆိုရှင်သူကဘာလို့လဲဆိုတော့သူ့ရဲ့ဒါကရင်မြင်ဆုံးဟုတ်ပြီနော်အဲ့တော့ဒီမှာကဒါရင်မြင်လို့ခေါ်တာပေါ့အဲ့ရင်မြင်ကနေမှအောက်ကိုအမလို့ဘယ်လောက်စင်တာလဲဆိုတော့2လမစင်ပြီးထားတယ်အဲ့နလမစင်နာနဲ့ဒီရင်မြင်းနဲ့ကိုဒီမှာပေကွနဲ့လာပြီးတော့ဝိုက်ပြီးထားမယ်နော်ပေကွနဲ့ဝိုက်ပြီးပြီဆိုရင်မလိုကတောင်းနေရကနေဘဲနှစ်စိတ်ညာနှစ်စိတ်ကိုပြန်စားပြီးထားမယ်အဲ့တော့အရှိနှစ်စိတ်အနောက်နှစ်စိတ်ကြောပုံမဟာအောင်လို့နော်အာပြီးပြီဆိုရင်မလိုကနောက်ချောင်းတော့ပုံစံလေးပူထားနော်ကူပြီးဒီနောက်ချမ်းမှာပုံစံကြောင်းမှာကဒီတောင်းနှစ်ခုကိုမလိုကဘာလို့လိုက်မလဲဆိုတော့တိန်နဲ့ကတ်လိုက်မယ်ဟုတ်ပြီနော်အဲ့တော့တိန်နဲ့ကတ်မယ်ကတ်ပြီးပြီဆိုရင်မလိုနောက်ချမ်းကိုဒါကိုညှချမယ်။နောက်ရှင်မင်းစုံနဲ့ညှချမယ်။ဟာဗလာဒါဆိုလာကနောက်ချမ်းရသွားမယ်။နော်အဲ့ဆိုနောက်ချမ်းရပြီဆိုရင်နောက်ချမ်းနဲ့ပုံစံတူမှာအမလို့ရှစ်ကြံပြောင်းပြီးမယ်။အဲ့တော့ရှစ်ကြံပြောင်းမယ်ဆိုရင်အမလို့ဘာစားလို့ရမလဲဆိုတော့ပခုံးကနေမှ၄စိတ်စင်ပြီးထားမယ်။ရှင်ရည်ကျဲကို၄စိတ်ဝင်မယ်။ရှစ်ကြံချိုင်းကိုပတ်ပြီးမယ်။နောက်ဘာပြပြဆိုရှင်မလို့အပေါ်ကိုကြိုးချီစားထောင်တက်မှာဖြစ်တဲ့အတွက်ဒီမှာဆိုင်ရွက်တရက်နဲ့ထပ်ဆက်ထားလိုက်မယ်เนาะကြိုးအပေါ်ကိုကြိုးထောင်မှာမို့လို့အပြပြဆိုမလို့ကြိုးเนาะဒီအကျိုးကိုမလို့အပေါ်ကိုထောင်စားနေနဲ့ဘယ်လောက်တက်လိုက်မလဲဆိုတော့18လမနောက်18တို့မဟုတ်လမ20ပေါ့ကြိုးချီကိုကောင်းကောင်းပေါ့အဲ့တော့အမလမ20လောက်တက်လိုက်မယ်เนาะလမ20လောက်တက်ပြီးပြီဆိုရင်မလို့ဒီရှေ့ကိုဘယ်လောက်ကြိုးပြားဝင်လဲဆိုတော့တစ်ခွေပြားကိုယူပေးလိုက်မယ်ဟုတ်ပြီเนาะအဲ့တော့အဲ့တစ်ခွေပြားတိုင်းကိုမလို့ဒီမှာပါလာလို့မလဲဆိုတော့တက်လာယူပေးထားမယ်ဒါကြိုးချီကိုအတွက်เนาะနောက်ဒါကြိုးချီကိုအတွက်ထည့်ယူထားတာဟုတ်ပြီเนาะအဲ့ဒါယူပြီးပြီဆိုရှင်အမတို့ကဒီမှာလက်ပင်ပေါက်ကိုဖောက်ပြရမှာလက်ပင်ပေါက်ကကြတော့ဘလားဖောက်ပြရင်လဲဆိုတော့သူ့ရဲ့ဒီရှိရင်ကျဲပေါ့ပြောမယ်ဆိုရင်တော့အဲ့တော့အရှိရင်ကျဲကြီးကိုအမတို့ကဖောက်ချမယ်ဖောက်ချမယ်ဆိုရှင်ပုံမှန်ဒီထောင်စာခဏမိထားလိုက်ပုံမှန်လက်ပင်ကိုပဲမှလို့အရင်ဆုံးဖောက်ပြလိုက်မယ်เนาะသူကဘာလို့လဲဆိုတော့အပေါ်ကျင်းပြီးအောက်ကိုကျဲမှာเนาะအဲ့တော့အောက်ကိုကျဲမှာဖြစ်တဲ့အတွက်ဒီအောက်ကိုအနေထားအမလို့ဘလားလောက်ယူလိုက်လဲဆိုတော့၄လမလောက်ယူပြလိုက်မယ်เนาะအပေါ်လက်ပင်၃လမရှင်အောက်ကို၄လမလောက်ယူပြထားလိုက်မယ်အဲ့တော့ဒီလိုမျိုးလာချဲ့ပေးထားတာဟုတ်ပြီနော်အပီဆိုမှတောင်းကြုံမဟုတ်ပဲနဲ့လို့ပြပြလေးလာပြီးတော့ဝါပြထားလိုက်တာဟုတ်ပြီလားနော်အဲ့တော့ဒီကျိုးအတိုင်းကိုပဲအမလိုကဒီကျိုးရဲ့ဒီမှာ20ဒီမှာကအမလိုကထောင်းမှန်ထောင်းနေမလားသူ့ရဲ့လေပင်လာရဘူးဖြစ်တာဒီဘက်ကိုရှိုင်းထားတာဟုတ်ပြီနော်အဲ့တော့ဒီဘက်ကိုရှိုင်းထားတာဖြစ်တဲ့အတွက်လာရကိုအမလိုကပြောင်းပေးလိုက်မယ်နော်ဟုတ်ဆိုဒီလိုဆိုအမလိုတောင်းကြုံညှက်နေရမှာဟုတ်ပြီနော်အဲ့တော့တောင်းကြုံညှက်နေရမှာဖြစ်တဲ့အတွက်အမလိုကညှက်เสียမလို့အောင်လို့ဒီဘက်ကိုရှိုင်းပေးလိုက်မယ်လက်ပင်ပေါက်နဲ့အတူတူเนาะအဲ့တော့ဒီအားနဲ့မှမလိုအဆွဲပြီးတော့ရှိုင်းလိုက်မယ်ဒါဒီဘလောက်လဲလဲဆိုတော့လက်မ20ယူလိုက်တာယူပြီးပြီဆိုမှအမလိုကနောက်ကိုတစ်ခွဲသွားပေးထားမယ်အဲ့တစ်ခွဲဒီဘီယိုလာဆက်မလဲဆိုတော့ဒီရဲ့ချိုင်းကိုလာပြီးတော့ဆက်ပေးမှာနောက်ဒါကလက်ပင်ရဲ့ထောင်စားပြီးဆိုမှဒီချိုင်းကိုနှာချဲလိုက်မယ်အမလာဒီမှာချိုင်းကိုခြေလိုက်မယ်ဆက်ပြီးပြီဆိုမှအမလိုကရေကူတောင်းနဲ့ဖောက်ချမယ်နော်အဲရေကူတောင်းနဲ့ဖြတ်ချမယ်မဖြတ်ချခင်မှာအမလိုကထောက်တီကိုထိုးမယ်ဆိုရင်ဘလောက်တောက်ထိုးထားမယ်ဆိုဒီချိုင်းမဟာအောင်လို့လေးစိတ်တောက်ထိုးပေးထားနော်ဒီမှာလေးစိတ်တောက်ထိုးပေးထားမယ်နော်အပီပြီဆိုရင်သူရဲ့အောက်ကိုရှေ့ချမ်းရဲ့အောက်ကိုအမလိုကစိုက်ပြီးရှိမှာကဘလောက်ရှိမလဲဆိုတော့1ခွဲစိုက်ပြီးတော့ရှေ့ပေးထားမယ်အတက်ခွဲစားပြီးရှိတာနဲ့အမလို့ဒါနဲ့ကိုပေကွင်းနဲ့လာပြီးတော့ဆက်ပေးထားမယ်။အတွက်ရှိကြပြီးစိုက်ပြီးရှိမှာနော်။
ပြီးပြီးဆိုမှဒီတောက်တွေကိုအရှိတိုင်းနဲ့ဆင်ထားလိုက်ကေတာဆင်တာကအပိုင်းပြင်ကကအပိုင်းနဲ့နောက်အလိုက်အပိုင်းနှစ်ပိုင်းကိုခွဲထုတ်မယ်ကဲအဲ့တော့ခွဲထုတ်မယ်ဆိုမှလောကဒီကြိုးအရှိကိုအရင်စပြီးတော့နှစ်ချမယ်ဟုတ်လားဒါကြီးနှစ်ချမယ်ဟုတ်လားအဲ့ဒီမှာကြည့်လို့လာမယ်နော်ဒါကြိုးချီဖို့အတွက်ပြီးပြီဆိုရင်အောက်ကအဝါကကြည့်လို့လာမယ်နောက်အဲ့ဒါကိုတစ်ခါရေးစချမယ်ဒါဆိုချီချမ်းကဒီအပိုင်းတက်အပိုင်းနှစ်ပြတာမယ်ပြီးတော့မှဒီမှာပခုံးမှဒီလိုတိုင်းပြီးတော့ဖဲပြားလေးချီပေါ့နော်အဲဖဲပြားလေးချီလိုက်ဒီမှာဒီလိုထွက်ပါမှာပေါ့နော်ကေတာဆိုရင်ကတော့အင်ကြီးအပေါ်ပိုင်းပြီးသွားပြီအဲ့တော့အောက်ပိုင်းစကတ်ကိုသွားပေးမယ်အောက်ပိုင်းစကတ်ကိုသွားတဲ့ခါကျရင်စကတ်အရှိကူဘလောက်စာတင်နိုင်မလဲဆိုတော့16လက်မအစာတင်နိုင်မယ်ပြန်ခါမြင့်ကိုမလို့ဘလောက်စားတင်လဲဆိုတော့၈လက်မအစာတင်ပေးမယ်တင်းမြင့်က၉လက်မဆင်ပေးမယ်အဲ့နေရာကနေတင်ဖြီးက၁၀လက်မဟုတ်ပြီနော်အဲ့တော့ဒီအောက်ကိုလည်းတင်ဖြီးက၁၀လက်မသွားပေးမယ်ပြီးပြီဆိုတော့မှအထဲကို၁လက်မပုံပြီးဝင်ပေးထားမယ်လက်မနဲ့လာဆက်ပေးထားမယ်ပြန်ခါနဲ့တင်းနဲ့ကိုလာဆက်ပေးထားမယ်ဟုတ်ပြီနော်ပြီးဆိုရှင်မတော်ကထောက်တူကိုထည့်ပေးမယ်ခါထောက်ခါထောက်ကို3လက်မထားပေးမယ်ထောက်ကျဲက1လက်မเนาะ1လက်မပြီးထောက်ရှိရမလို့ဘလောက်သုံးမလဲဆိုတော့9လက်မဘိညာဆက်ပြီးထားမယ်အဲ့တော့ထောက်ရှိရ9လက်မဒါဆိုရင်နောက်ချမ်းရမယ်အဲ့တော့ဒီနောက်ချမ်းတဲ့ကိုအမလို့ပုံစံတူ2ခုလာပြီးတော့ညှချနိုင်မယ်အဲ့တော့အဲ့ဒါဒီမှာနောက်ချမ်းဖယ်ထုတ်မယ်ဒါဒီရှိချမ်းတင်းမြာကိုလာမအဲ့နေရာနေမှာအမလိုကထောင်းမထဲတော့မှဖြစ်တဲ့အတွက်ဘာလို့လဲဆိုတော့ခါကိုတလမပြန်ပြီးရောခွဲလိုက်တဲ့သဘောပဲเนาะဒါဆိုရှိချမ်းကထောက်ထိုင်စရာမလိုတော့အဲ့တော့အခုမှဆက်ကြတဲ့အင်ဂျီပုံကအဲ့တော့ဒီပုံစံလေးပါ